ကျသူလေးကငငယ်ချောချောလေးနဲ့အပြုစင်းလေးပါဆိုပြီးတော့သူမရဲ့ချစ်သူလေးကိုအလင်းပြလာတယ်တိုးဆောင်ချူလင်းမင်္ဂလာပါပရိသတ်ကြီးတိုးဆောင်ချူလင်းကတော့အမတီဖို့တိုးဆောင်တယောက်ဖြစ်ပြီးပြည်ပြင်းလာတဲ့တိုးဆောင်ချက်တွေနဲ့ကြားရစကောင်းတွေမှာတပါဝကြကြတိုးဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်ရဲ့အပေးမို့ကိုတခဲနဲ့ရရှိထားတယ်မင်းသမီးချော်လေးပဲဖြစ်ပါတယ် MRD4ရဲ့အောင်မြင်ဆုံးမင်းသမီးတအုပ်ဖြစ်တဲ့တိုးဆောင်ချူလေးကတော့တိုးဆောင်ကောင်းလွန်လာကြောင်းရုပ်ရှင်စကားကြီးတွေမှာပါပါဝင်တိုးဆောင်လာရတဲ့အထင်တိုးဆောင်တူးချွန်သူတအုပ်ပဲဖြစ်ပါတယ် တိုးဆောင်ချူလေးကတော့သူမရဲ့အခြေအနေနဲ့ပတ်သက်ပြီးအတိပေးလေးမရှိတာကြောင့်ပရိသတ်တွေကသူမရဲ့အခြေအနေကိုစိတ်ဝင်စားနေကြတာပဲဖြစ်ပါတယ်အခုတခါမှဆိုရင်တော့တိုးဆောင်ချူလေးကချစ်သူလေးကငငယ်ချောချောလေးနဲ့အဖြူစင်လေးပါဆိုပြီးသူမရဲ့ချစ်သူလေးကိုအခုလိုပဲအနှင်းပြလာခဲ့တာပဲဖြစ်ပါတယ်တိုးဆောင်ချူလေးကအခြေအနေတွေမေးတော့လေဖြေရတာပေါ့ချစ်သူကနိုင်ငံသားမဟုတ်ပါဘူးအဖြူစင်လေးပါပေါ့ကိုက
အခုတော့အသားဖြူနေတယ်။နေလောင်သွားရင်တော့မဲသွားမလားမသိဘူး။မဲသွားနိုင်တာပဲလေ။သူအသားမဲသွားရင်လည်းမဲသွားတယ်လို့ပြောပြပေးမှာပေါ့။အခုကဖြူနေတော့မလို့ဖြူတယ်ပေါ့။ချစ်သူကနားလေသဘောကောင်းပြီးတော့ချစ်တယ်ရင်ရပါပြီ။ချစ်သူရှိရင်ရှိတယ်လို့ပဲပြောတယ်။မရှိဘူးဆိုရင်လည်းမရှိဘူးလို့ပြောရဲတယ်။ကျူလေးကတော့မလိန်တတ်ဘူးကျူလေးလိန်တာပြိသက်တွေတည်သွားရင်စိတ်မကောင်းဖြစ်ကြမှာပဲလေအဲ့ဒါကြောင့်ကျူလေးမလိန်ဘူးအမှန်အတိုင်းပဲပြောပြတယ်ကျူလေးရဲ့ပြိသက်တွေကိုကျူလေးချစ်လို့တန်ဖိုးထားလို့လေးစားလို့ပေါ့နော်အိမ်အောင်ပြုမယ်ဆိုရင်လည်းပြိသက်တွေကိုအရင်ဆုံးအသိပေးမှာပေါ့အခုကတော့အလုပ်တွေကိုစူးစမ်းလုပ်ပြီးတော့ပတ်စံရှာနေပါတယ်ချိန်ရတဲ့ပြိသက်တွေအတွက်လည်းအများကြီးစူးစမ်းနေပါတယ်ပြိသက်တွေကိုအချိန်ပေးဖြစ်နေတယ်ပေါ့အခုထိအားပေးနေကြတဲ့ပရိသတ်တွေကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ဆိုပြီးတော့ချစ်သူလေးကငငယ်ချော့ချော့လေးနဲ့အဖြူစင်လေးပါဆိုပြီးသူမရဲ့ချစ်သူလေးကိုပရိသတ်တွေကိုအင်တာဗျူးကနေတဆင့်အခုလိုပဲအတိပိအလင်းပြလာခဲ့တာပဲဖြစ်ပါတယ်။လက်ရှိမှာဆိုရင်တော့တယောက်ဆောင်ချူလေးကအအောင်မြင်ဆုံးမင်းသမီးတွေထဲမှာတဦးအပါအဝင်ဖြစ်ပြီးချစ်သူလေးရဲ့အချစ်ကိုခံနေရကောင်ဘဝကိုအေးအေးချမ်းချမ်းနဲ့တတရရနဲ့ဖြတ်တန်းနေရပဲဖြစ်ပါတယ်။တယောက်ဆောင်ချူလေးရဲ့အချစ်ရေးနဲ့ပတ်သက်ပြီးဘယ်လိုမြင်ကြလဲဆိုတာကိုတော့မှတ်ချက်လေးတွေနဲ့ပြောသွားပေးကြပါဦးနော်။တယောက်ဆောင်ချူလေးကိုအားပေးနေကြလောက်တယောက်ဆောင်ချူလေးရဲ့အမကပရိသတ်တွေရှိလားဆိုတာကိုကွန်မန့်ကနေတဆင်ပြောပြပေးသွားကြပါဦးနော်။ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြရင်ပရိသတ်အရောက်ချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်။နောက်ထပ်လည်းစိတ်ဝင်စားစရာအမှုပညာရှင်များရင်တည်တင်းဦးတည်တင်းထူများကိုတင်ဆက်ပေးသွားမှာမို့လို့ channel လေးကို like and subscribe လေးလုပ်ပေးသွားကြပါဦးနော်။ကျေးဇူးအထူးတင်ရှိပါတယ်။တာယာတော်နေ့လေးတနေ့ကိုပိုင်ဆိုင်နိုင်ကြပါစေရှင်။